မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့မလေးစတိုင်းစက်သားကြော်လေးကြော်စားကြရအောင်เนาะကြော်စားနေကြပုံစံနေရနေကွက်ထွက်ပြီးတော့အရသာတစ်မျိုးလေးလှူစားကြည့်ကြရအောင်အဲ့တော့သူ့မှာထည့်ရမယ့်ပစ္စည်းတွေကိုကျွန်မပြပြပေးပါမယ်ဒါကတော့ကျက်သွန်အနီရဲ့ပဒဲကောရဲ့ကျက်သွန်ပြူရဲ့စပလင်ရဲ့သူကတော့ထည့်ရမယ့်အမေတွေကတော့များပါတယ်เนาะကဲပြီးပြီဆိုလို့ရှိရင်ဒါကတော့ပြောင်းမှုမှုန့်ကိုကျွန်မသုံးထားပါတယ်ပလော့ပီနဲ့မှုန့်ပဲဖြစ်ပြောင်းမှုမှုန့်ပဲဖြစ်သုံးလို့ရပါတယ်ကော်မှုန့်ပေါ့နော်သုံးရပါမယ်ပြီးပြီဆိုလို့ရှိရင်ဒါကတော့ဇီရာဒါကတော့နန်နန်ပင်6မှုန့်ပါပြီးဒါကတော့ငှက်သီးအယောင်တင်မှုန့်ပြီးပြီဆိုလို့ရှိရင်ဒါကတော့စနွေးမှုန့်ဖြစ်ပါတယ်အခုအရသာတွေစပြီးတော့နေကြဖို့အတွက်ဒါပထမဦးဆုံးကြက်သားကိုဆေးထားမယ်ပြီးပြီဆိုလို့ရှိရင်ဒါဟွန်တချီငါးမှုန့်ကိုထည့်လိုက်တာပါပြီးပြီဆိုလို့ရှိရင်တော့အစားထည့်ပါမယ်ပြီးရင်စနစ်မှုန့်ထည့်ပါမယ်ပြီးရင်ဒါကတော့စီတာမှုန့်ကိုထည့်လိုက်တာပါပြီးရင်ပြောင်းမှုန့်ကိုထည့်ပါမယ်သူတို့ကိုအရသာနှံစအောင်နေပေးပါမယ်ကျသားကတော့ကိုကြိုက်တဲ့အပိုင်းကိုသုံးလို့ရပါတယ်ကျမကတော့ရင်ပုံကိုကြော်လို့ရှိရင်စားရတာမမကြီးနဲ့ကြမ်းကြမ်းကြီးမလို့ရင်ပုံသားမကြိုက်တဲ့အတွက်ကြောင့်မလို့ဒါကျမပေါင်သားကိုသုံးထားပါတယ်ဒါကတော့ကိုကြိုက်တဲ့နေရာကိုသုံးလို့ရပါတယ်เนาะကျသားကတော့ကြိုက်တဲ့အပိုင်းကိုကိုကြိုက်တဲ့ပုံစံတုံးပြီးတော့သုံးလို့ရပါတယ်ပြီးရင်ဒီမှာကျမကသူ့ရဲ့ ingredient ထက်ကိုကနည်းနည်းလေး short ပြီးတော့သုံးပါတယ်เนาะအနက်နေအရန်ပြင်းလာအောင်မလို့ခြင်းလို့ပါပြီးပြီဆိုရင်ဒီမှာပတဲကောရဲ့နောက်ပြီးလို့ရှိရင်ကျက်သွန်ပြူရဲ့စပလင်ရဲ့ကျက်သွန်အနီရဲ့ကိုအနှစ်ရအောင်လို့ကြိတ်ပေးပါမယ်เนาะသူကို blank လုပ်ဖို့လိုအပ်ပါတယ်အနှစ်ကလေးရအောင်လို့ပါပြီးပြီဆိုလို့ရှိရင်တော့သူ့ကိုကြိတ်ပြီးပြီဆိုရင်ဒီဘက်မှာက CO ကိုပူအောင်လဲတည်ထားဖို့လိုအပ်ပါတယ်ကျမတို့ဒါစက်သားကြောဆိုတဲ့အတွက်ကြောင့်မလို့စီကိုတော့နည်းနည်းလေးများလေးသုံးပြီးတော့ထည့်ပေးပါမယ်အခုဒီမှာအနှစ်တွေကကြိတ်ထားပြီเนาะဆိုလို့ရှိရင်ဒီအနှစ်တွေကိုလည်းဒီအသားထဲမှာရောထည့်ပြီးတော့နှံ့ဆက်အောင်နေပေးဖို့လိုအပ်ပါတယ်ဒီနေရာမှာကျမလုံးဝမထည့်ပြလိုက်တာကတော့စမုံစပါးပေါ့နော်သူတို့ကစမုံစပါးလည်းထည့်တယ်ကျမဒီမှာဒီဇီရာတို့စနွေးမှုန့်တို့နောက်မီနနမင်းမှုန့်တို့အားလုံးကိုကျမ1 teaspoon ဒီပဲသုံးထားပါတယ်เนาะအနက်အရန်မပြင်းချင်လို့တချို့ဟာတွေကိုကျမတော်တော်လေး short ပြီးတော့သုံးထားပါတယ်မှုေးတယ်ဆိုရုံလေးပဲအနက်ယူမယ်ပေါ့နော်ဒါကရောင်တင်မှုန့်ထည့်လိုက်တာပါသူကိုလည်းအရန်ကြီးหนีရဲသွားအောင်လို့ထည့်တာမဟုတ်ဘူးเนาะနည်းနည်းလေးပဲထည့်မယ်ပြီးပြီဆိုလို့ရှိရင်တော့ဒါကနနန်ပင်အချောက်မှုန့်ပလင်းဖြစ်ပါတယ်ဗမိုင်းများဆိုရင်တော့ကိုကနနန်ပင်လည်းပေါ်တယ်ကိုကနဲ့ကိုပါလှီထားပြီးအချောက်လုပ်ထားလို့လည်းရပါတယ်เนาะဒီမှာတော့ကျမဒီလိုမျိုးအလွယ်တကူပဲသုံးလိုက်ပါတယ်ဒီကတော့သူတို့အနှစ်တွေနဲ့အသားနဲ့နှက်စအောင်လို့သေးသေးချာချာလေးနေပေးဖို့လိုအပ်ပါတယ်ကျမတို့စားနေကြပုံစံမျိုးမဟုတ်ဖ ೇನೆ เนาะသူကအရန်ကိုအရသာလဲရှိပြီးတော့စားလို့ကောင်းတယ်ကိုက KFC ပုံစံမျိုးကြော်ကြော်လေးစားရတာကိုပမာ
ပြီမှာပေါ့နော်ကြော်စားနေကြပုံစံนี้ကြော်စားရတာရိုးသွားပြီဆိုရင်ဒါမျိုးလေးလုပ်ပြီးဆိုစားကြည့်ကြည့်ပါအနံလေးအနံကိုလည်းမပြင်းဘူးဒါပေမဲ့စားလိုက်တဲ့အခါမှာမှုေးပြီးတော့အရသာလည်းအရန်ကိုကောင်းတယ်ကျမလည်းအစားတော့ဒီလောက်ထိနောက်မှစားလို့ကောင်းလိမ့်မယ်လို့မထင်ဘူးတကယ်တမ်းကြော်ပြီးတော့စားကြည့်လိုက်တော့တော်တော်လေးကိုအရသာကောင်းပါတယ်ပြီးပြီဆိုရင်သူ့ရဲ့အနှစ်တွေကိုလည်းကျမတို့စကားနဲ့တေချာဆယ်ပေးဖို့လိုအပ်ပါတယ်เนาะတကယ်လို့ကြက်သွားပြီဆိုလို့ရှိရင်ဘာဖြစ်ဆိုတော့အဲ့ဒီအနှစ်မှာဟိုကလေရတာအရန်ကိုကောင်းနေလို့ပါအနှစ်တွေကိုတေးသေးချာချာဆယ်ပေးမယ်ပြီးပြီဆိုလို့ရှိရင်နောက်ထပ်တဲကိုလည်းထပ်ပြီးတော့တဲမယ်เนาะတကယ်လို့အနှစ်ကိုဆယ်တဲ့အခါမှာအခက်တယ်ပေါ့เนาะကိုကဆယ်လို့ကောင်းကောင်းမရဘူးဆိုလို့ရှိရင်အဲ့ဒီဆောနာတော့ချက်သားကြောစစ်တဲ့စကားเนาะစိတ်စိတ်လေးကော်ဖီစကားလို့အဲ့ဒီကိုစီတွေအကုန်လုံးလောင်းချလိုက်ပါအောက်မှာခွက်တစ်ခုခံထားလိုက်ပြီးပြီဆိုလို့ရှိရင်အနှစ်တွေအကုန်လုံးအဲ့ဒီကိုကျသွားပြီဆိုတော့မှအောက်ကဆောနာစီတွေကိုပြန်ပြီးအိုးရဲပြန်ထည့်ပြီးတော့ပြန်ကြောဒါဆိုလို့ရှိရင်ဆယ်ရတာမခတ်တော့ဘူးเนาะသူ့ကိုကြော်နေတဲ့အခါကျလို့ရှိရင်အခုလိုမျိုးထအောက်ကလေးလှန်ပေးဖို့လိုအပ်ပါတယ်အခြားချက်သားကြော်တဲ့ပုံစံလိုဒီထဲမှာကြော်ထားပြီးတော့ဒီတိုင်းပဲပြထားတာမျိုးမဟုတ်ဘူးနဲ့လှန်ပေးဖို့လိုအပ်ပါတယ်ဒါမှသူကချက်သားကြော်ကအချက်လဲညီမယ်နူးညံ့မှုလည်းရှိမယ်ဘာကြောင့်လဲဆိုတော့ကျမတို့ကအနှစ်တွေပါထည့်ပြီးတော့ကြော်တဲ့အတွက်ကြောင့်မလို့ခဏလေးတော့ပြန်ပြီးတော့လှည့်ပေးဖို့လိုအပ်ပါတယ်သူ့ကိုကောက်မှုတ်ကလေးကလည်းထည့်ပြီးတော့ကြော်ထားတယ်ပြီးပြီဆိုလို့ရှိရင်ဒီလိုမျိုးအပေါ်အောက်ကလေးလည်းလှန်ပေးမယ်ဆိုလို့ရှိရင်စက်သားကြော်မာကျွတ်ကြီးဖြစ်သွားတာမျိုးဟုတ်ဖ ೇನೆ ကျွတ်ကလေးနဲ့အီလေးဖြစ်သွားမယ်နော်ဒီအနှစ်တွေကိုမလွတ်ပြပါနဲ့နော်ဒီအနှစ်ကတကယ်ကိုအရသာကောင်းနေလို့ပါဒါရွက်ကြော်လေးနဲ့ပဲဖြစ်ဒါမှမဟုတ်လို့ရှိရင်အတုပ်ကလေးတစ်ခုနဲ့ပဲဖြစ်เนาะဟင်းချိုလေးနဲ့တွဲဖက်စားမယ်ဆိုလို့ရှိရင်တော့အရန်ကိုလည်းလိုက်ဖက်မယ်ရတာအရန်ရှိတဲ့စက်သားကြော်ပါဒါကောက်ညှင်းပေါင်းတစ်ပိုင်းနဲ့စားမယ်ဆိုလို့ရှိရင်လည်းစားလို့ကောင်းတယ်ထမင်းနဲ့စားမယ်ဆိုရင်လည်းသူ့ရဲ့အနှစ်ကလေးနဲ့နေပြီးတော့စားရတာကအရန်ကိုအရသာရှိနေပါပြီเนาะပုံစံတစ်မျိုးအရသာထူးထူးလေးတစ်မျိုးစားခြင်းနဲ့ဆိုလို့ရှိရင်တကယ်ချင်းတွေလည်းလှုပ်စားကြည့်လိုက်ပါအောင်เนาะတ िश ူအပိနေတဲ့တငယ်ချင်းတွေအားလုံးပျော်ရွှင်ချမ်းမြေ့ပါစေရှင်။